အားလုံးပဲမင်္ဂလာပါအင်ဂျင်မြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G6 သင်ယူအခန်းလေးရဲ့ lesson 8 ပဲဖြစ်ပါတယ်ဆရာတို့ပု္ပ္ပစာနံပါတ် 8ကိုဆက်လက်လေ့လာလိုက်ရအောင်ပါပု္ပ္ပစာနံပါတ် 8မှာဆိုရင်ညီညိတွင်အစိမ်းရောင်ဂေါ်လီ12လုံးနှင့်အနီရောင်ဂေါ်လီ20လုံးရှိသည်ညီညိတွင်ရှိသောအစိမ်းရောင်ဂေါ်လီနှင့်အနီရောင်ဂေါ်လီ၏အချိုးကိုအရှင်းဆုံးပုံစံဖြင့်ပြပါလို့ပြောထားပါတယ်အစိမ်းရောင်ဂေါ်လီနှင့်အနီရောင်ဂေါ်လီ၏အချိုးကိုရှာပေးရမှာပဲဖြစ်ပါတယ်အစိမ်းရောင်ဂေါ်လီလုံးသည်ဆရာတို့12လုံးပါis to ပါအနီရောင်ဂေါ်လီလုံးသည်20ပဲဖြစ်ပါတယ်ဒါကိုဆရာတို့ကအရှင်းဆုံးပုံစံနဲ့ဖော်ပြပေးပါမယ်4နဲ့ကျင်းလို့ရပါတယ်4 3လီ12ပါ4 5လီ20ပါရရှိလာသောအရှင်းဆုံးပုံစံအချိုးကိုပြောပါဆိုရင်3 is to 5ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ